ဆာလံချံခန်းကြီး82နှစ်အငယ်1မှ8ဘုရားသခင်သည်ဘုရားတို့ဤပရိသတ်၌ရက်လျက်နေတော်မူ၍ဘုရားတို့အလယ်၌စီရင်တော်မူ၏တင်တို့သည်မတရားသောသူတို့ဤမျက်နှာကိုထောက်၍အဘယ်မျှကာလပတ်လုံးမတရားသဖြင့်စီရင်ကြမည်နီစီရင်သောသူနှင့်မိဘမရှိသောသူတို့ကိုစောင့်မကြလောညဉ့်ညင်သောသူနှင့်ငတ်မွတ်သောသူတို့ဘက်၌တရားစီရင်ကြလောစီရင်သောသူနှင့်ငတ်မွတ်သောသူတို့ကိုမတရားသောသူ၏လက်မှကယ်နှုတ်ကြလောသူတို့သည်မတိနားမလဲကြမှောင်မိုက်၌ကျင်လေကြ၏မြေကြီးတိုင်းမြေအပေါင်းတို့သည်လှုပ်ရှားလျက်ရှိကြ၏သင်တို့သည်ဖျားဖြစ်ကြ၏ရှိသမျှတို့သည်အမြင့်ဆုံးသောဖျား၏သားဖြစ်ကြ၏ဟုငါဆိုတည်းသို့တော်လည်းသင်တို့သည်လူကဲ့သို့တည်၍ချားသောမင်းကဲ့သို့ဆုံးရှုံးခြင်းသို့ရောက်ကြလိမ့်မည်။အိုဖျားသခင်ထား၍မြေကြီးကိုတရားစီရင်တော်မူပါ။ကိုတော်သည်လူမျိုးအပေါင်းတို့ကိုအပိုင်ရတော်မူ၏။